ဒီနေ့ကြည်ချင်များနေတကွတမမေဆွေများကိုညီမတော်နာတရားနေဖြင့်ကတ္တဗ္ဗမြတ်စွာဘုရားရှင်ရဲ့သာသနာတော်နောက်ပိုင်းအချိန်ကိုဒီနေ့ဟောကြားနာကြားရမှာဖြစ်ပါတယ်မြတ်စွာဘုရားရှင်မဟာကန္နသတ္တဝါဆိုပြီးတော့ဟောကြားထားတာရှိတယ်ကတ္တဗ္ဗမြတ်စွာဘုရားရှင်ရဲ့သာသနာနောက်ပိုင်းအချိန်တွေကိုပြီးခွင့်ရမယ်ဆိုလို့ရှိရင်ဘုဇဏုလက်ရှိကတ္တဗ္ဗမြတ်စွာဘုရားရှင်ရဲ့သာသနာတော်ကိုလည်းပဲဘလို့ပြုပြင်တဲ့လည်းဘလို့ဆောင်ရှောက်တဲ့လည်းဘလို့ကာကွယ်တဲ့လည်းဆိုတာကိုဘုဇဏုသိခွင့်ရမှာဖြစ်တယ်ပေါ့ကတ္တဗ္ဗမြတ်စွာဘုရားရှင်ပြိဋိဘံဆံပြီးနှစ်ပေါင်းများစွာကြားလာတဲ့အခါမှာသာသနာတော်မှာယဟန်တွေမိနီးတွေပြတ်လာစိတ်ကန်းတွေပြတ်လာဘုန်းကြီးလိုတော်ဝန်ခံထားတယ်ဘုန်းကြီးလိုအမိခံထားတယ်ဒါပေမဲ့ဘုန်းကြီးနဲ့မတူဘူးဘုန်းကြီးလိုမနေဘုန်းကြီးအလုပ်ကိုလုပ်ဘုန်းကြီးအကျင့်ကိုလုပ်ခြင်းအမိခံသက်သက်ပဲသာသနာနောက်ပိုင်းမှာဖြစ်နေတာနော်စာထဲမှာပြောထားတယ်ဘုန်းကြီးတွေဘာလုပ်ကလေးအဲကတ္တဗ္ဗမြတ်စွာဘုရားရှင်ရဲ့သာသနာနောက်ပိုင်းမှာနော်ဧကဝတ္တိယအရေတတိဟိ23ဘာသောအနေသနဝိတုတွင်လည်းအဲ့လာပါကိုခြောက်ပြကြတယ်။ဘယ်တော်လေးဆိုတာတက္ကရာကမရေတရာတရားနဲ့လူတန်းတဲ့ပစ္စည်းကိုတုံးဆောင်ပေးဝဲရတယ်။အချို့တချို့အလိုရှိတဲ့ပစ္စည်းတွေကိုဆွေမျိုးတော်တဲ့တက္ကရာကမဒီစီမှာတောင်းပြီးလူခံနိုင်တယ်။ပစ္စည်းလေးပါဖိတ်ပန်ထားတဲ့တက္ကရာကမဒီစီမှာအလုခံနိုင်တယ်။အဲ့လိုမှမဟုတ်ပဲနဲ့ပစ္စည်းတွေပေါ်အောင်လက်တွေပေါ်အောင်နာမည်တွေကြည့်အောင်ရဲတော်တွေကမလုပ်အောင်အနေသနာ23ပါးဆိုတာစာပေထဲမှာရှိတယ်အဲဒီနေ့ခေတ်ဆိုရင်ဒါဗေရီဟောတာတွေယတရားရှိတာတွေလည်းပါတာပေါ့နော်သကာကမရိယခလေးတွေကိုထိန်းချောင်းပေးတာတွေပါတာပေါ့သူခလေးတွေကြောက်ကိုရောက်လာတယ်ဘုန်းကြီးတွေကခလေးတွေကိုชีวิตชีวิตပြီးတော့ချော့ပြကြတယ်ကလေးတွေရှိစရာကောင်းလိုက်တာဆိုဘုန်းကြီးတွေကကလေးတွေကိုချီကြတယ်ဒါဘလို့ကောင်းတဲ့အလုပ်တွေဖြစ်ပါတယ်အဲဒီကရကမတွေကိုစေကူပေးတာတွေစေနီပေးတာတွေနဲ့ဒီစီလေးပါကိုချပွေကြတယ်အဲရဟန်းတော်တွေဘလို့ကောင်းမှုကဒီကရကမတွေသတိထားစီရအောင်အဲတော့ဘုန်းကြီးတွေစီမှာပါပြီးတော့ဈေးသီးတွေမတောင်းပြီးကြစီနေဘုန်းကြီးစီမှာဈေးသွားမတောင်းပြီးကြစီနေဒါသာသနာဖြတ်ရရောက်တယ်ဟုတ်ကတ္တဗ္ဗမြတ်စွာဘုရားရှင်သာသနာနောက်ပိုင်းမှာအဲ့ဒီလိုအခြေအနေဖြစ်နေတာဘုန်းကြီးလို့မတည်ဘူးဘုန်းကြီးလို့မတည်ဘူးလူတွေကိုလူပေါင်းပေါင်းပြီးတော့စီပွားချပွေလက်လာပွားချပွေတကယ်ကမှရိကိုအခဲနဲ့ကျွေးမွေးတယ်ကျောင်းဝင်ရောက်လာတဲ့တရားဓမ္မတွေကိုဘုန်းကြီးကိုယ်တိုင်ဖြာရီခင်းပေးတယ်။ဘုန်းကြီးကိုယ်တိုင်ချက်ကျွေးတယ်။ဘုန်းကြီးကလူတွေစားဖို့တည်းပြင်ပေးတယ်။အဲ့ဒါတွေကမလုပ်ကောင်းဘူးမလုပ်ကောင်းဘူး။တရားဓမ္မတွေကလည်းအဲ့ဒီပုံမှာသွားပြီးตายရမနေတဲ့ဖြစ်ကြီးတယ်။နော်မလုပ်ကောင်းဘူး။အဲ့တော့ကတ္တဗ္ဗမြတ်စွာဘုရားရှင်သာသနာနောက်ပိုင်းမှာရဟန်းတော်တွေကအဲ့ဒီလိုဖြစ်ပြီးတာ။စေကုတဲ့လူကစေကု၊စီရီပြတဲ့လူကပေးပြေရဟောတဲ့လူကဟောရတရားရှိတဲ့လူကရှိတယ်။တရားမတွေကိုလက်ဆောင်တွေပေးတဲ့လူကပေးတယ်။သာသနာတော်ကြီးကဖြစ်ချင်တိုင်းဖြစ်နေတာ။ဖြစ်ချင်တိုင်းပြတ်နေတာသာသနာကလည်းဒါလည်းလားဆိုတော့မကားသေးဘူးလေ။ဘုန်းကြီးတွေလူတွေနဲ့တိတ်ရောလွန်အားကြီးတယ်နော်။ဤတန်တက်ကံပြီးကရုဏိဆိုတာလူတွေကိုလူကောင်းပေါင်းတယ်ရဟန်းနေရာမှာမနေဘူး
ယဟန်ကယဟန်လောက်ကိုမလောက်ပဲနဲ့လူတွေလူပေါင်းပေါင်းပြီးတည်တယ်အဲ့တော့လူတွေကလည်းဘုန်းကြီးတွေကိုအာမတ်တာဘုန်းကြီးတွေကိုမလေးစားဘူးအလေးစားခံချင်တယ်ဆိုလို့ရှိရင်အလေးစားခံလောက်တဲ့အရေးချင်းရှိဖို့တော့လိုတယ်လေဘုန်းကြီးတွေကိုယ်တိုင်ကအလေးစားခံလောက်တဲ့ပိလာကုံသမာဓိကိုပိနာကုံမရှိတော့လူတွေမလေးစားတာပစံမှုပေါ့ကတ္တမမစ္ဆာဘုရားရှင်သာသနာနောက်ပိုင်းမှာဖြစ်နေတဲ့အခြေအနေတော့အဲ့တော့ဘုန်းကြီးတွေဟာလည်းဘုန်းကြီးအကျင့်ကိုမကျင့်ဘူးဘုန်းကြီးတို့ကလည်းလူတွေလိုပဲနေတယ်လူတွေကိုလူပေါင်းပေါင်းဒါကြလားဆိုတော့မကသေးဘူးတဲ့ဗုဒ္ဓဒီတာကြီးဝတ်တန်ကြီးသာသမီတွေတော့ရှိလိုက်သေးတယ်ဆိုပဲဘုန်းကြီးတွေနော်ဘုန်းကြီးတွေအိမ်ထောင်ပြုကြတယ်အားလည်းရှိတယ်သမီးလည်းရှိတယ်ညီအစ်ကိုလည်းရှိတယ်အဲ့ဒါတော့ရှိချင်တိုင်းဖြစ်ပြချင်တိုင်းပြတ်နေတာလူပုဂ္ဂိုလ်တွေလည်းဒီတိုင်းပဲတဲ့ခေါင်းဆောင်ဖြစ်တဲ့ဆရာသမားတွေကိုယ်တိုင်ကအကျင့်ပြတ်သီလတွေပြတ်နေတော့ဒီလိုဘုန်းကြီးတွေကိုကိုးကွယ်တဲ့တရားဓမ္မတွေအားလည်းဘလို့လို့ကိုချင်းတရားကောင်းနိုင်ပါလဲဆရာဖြစ်သူကိုယ်တိုင်ကကိုချင်းသီလတွေပြတ်နေပါတော့တပည့်ဖြစ်သူကလည်းမထူးတော့ဘူးလေအဲ့တော့တပည့်ဖြစ်တဲ့တရားဓမ္မတွေလည်းအကုသို့အကုန်လုပ်တယ်။တတ်တယ်၊ခိုးတယ်၊လူတယ်။သူများသားများကိုစော်ကားတယ်။ဘဝလေးစားလေးတုံးဆွဲတယ်၊မကောင်းတာအကုန်လုပ်တယ်။ဆရာကိုယ်တိုင်ကအကျင့်ပြတ်နေမှတော့ဒီဆရာကိုကိုးဝယ်တဲ့တရားလည်းအကျင့်ပြတ်ပြီပေါ့။ဒါကတ္တဗ္ဗပစ္စဗျာရှင်သာသနာနောက်ပိုင်းကိုပြောနေတာကကတ္တဗ္ဗပစ္စဗျာရှင်သာသနာနောက်ပိုင်းမှာဖြစ်ရှင်နေဖြစ်ဖြစ်ရှင်နေပြတ်နေတယ်။ပြီးတော့ဘုန်းကြီးတွေပေးအကုန်ငရဲကြတယ်အဲ့ဒီဘုန်းကြီးတွေကိုးကွယ်တဲ့တရားတော်တွေပေးအကုန်ငရဲပဲဘုန်းကြီးရောက်ကုန်ကြတာဆရာရောတရားရောအကုန်ငရဲရောက်ကုန်တယ်ဆရာတရားသာသနာပြုတာမဟုတ်ဘူးနော်ဒီတရားတော်တွေထင်းနေတာဘုန်းကြီးမှန်သာသနာပြုတယ်ထင်းနေတာဟုတ်ဘူးဘုန်းကြီးလည်းသာသနာပြုတာမဟုတ်ဘူးနော်သာသနာဖြတ်နေတာလည်းရှိတယ်အဲ့တော့ဆရာနဲ့တရားပေါင်းပြီးသာသနာဖြတ်ရရောက်နေတော့အကုန်လုံးငရဲကြတာဆရာလည်းငရဲကြတရားလည်းငရဲကြတယ်နဗီကိုရောက်တဲ့ပုံကလည်းမရှိဘူးရှားတယ်အဲ့တော့တရားမရမနေနိုင်ဘူးဟဲ့ငါတို့နဗီပါနဗီတွေ့တူတယ်လဲလာချင်တာဘယ်ရောက်ကုန်ကြတော့တရားမရဘူးသူနဗီမှာမသားဥကြီးတိုးတာလဲလာမသားဥကြီးတိုးလာတော့တရားမရစဉ်းစားစဉ်းစားတာပေါ့ဟဲ့တို့နဗီပါမသားတွေမသမီးတွေလဲလာချင်တာဘယ်တွေရောက်ကုန်ကြတော့ဆိုတော့လူပြည်ကိုကြည်လိုက်တော့ဟောလူပြည်မှာဘုန်းကြီးတွေဘုန်းကြီးလူမနေလူတွေလူနဲ့မတူတိရစ္ဆာန်နဲ့တူတယ်ဘုန်းကြီးကဘုန်းကြီးနဲ့မတူဘူးလူကလည်းလူနဲ့မတူเนาะဆရာတကာပေါ့မိသာသနာကိုဖြတ်တယ်လို့ဖြစ်နေကြတယ်အဲ့တော့ကိုယ်အပင်ရဲကြတာကိုရာမီကတွေ့ပြီအဲ့ငါတို့နှစ်ပြည်ကိုဘယ်လာမလဲဘုန်းကြီးဘုန်းကြီးလူမှာမနေတာလူလူလုံးမှာမနေတာတိရစ္ဆာန်လုံးနေတာကိုကိုတို့အပေကြကုန်ပြီတို့နှစ်ပြည်မှာဒါသာဥယျာဉ်နဲ့ကုန်၊ဒသမီဥယျာဉ်နဲ့ကုန်။မဖြစ်သေးပါဘူးလေ။ငါတခုခုတော့လုံးပါမယ်။တရားမီးရဲ့။အဲ့ဒါ။သူ့ရဲ့နတ်သားသူ့ဖြစ်တဲ့မာတလိနတ်သားကိုခေါ်ပြီးတော့လာ။ငါတို့နှစ်ယောက်လူပြီးတွေ့ကြရအောင်။ဒီလူတွေကိုငါတို့ပံဝေကဖြစ်အောင်တွေ့လို့ကြရအောင်ဆိုပြီးတော့မာတလိနတ်သားကိုခွေးနဲ့ကြည့်အောင်ဖန်ဆင်းခိုင်းတာလေ။ခွေးနဲ့ကြည့်ကြည့်ပဲဖန်ဆင်းပြီးတော့ပါရမတိပြီးပေါ်တော့ကိုကြီးဒီလာပြတ်နေတဲ့တိုင်းနိုင်ငံကိုရောက်သွားတယ်ဘာမှမသိရအဲ့မှာတွေ့ကြတာလူတွေကိုခွေးကြီးကလိုက်ဟောင်းလိုက်ကြိုက်မဲ့ပုံစံမျိုးပေါ့နော်တကယ်တော့မကြိုက်ပါဘူးကြိုက်မဲ့ပုံစံမျိုးကြီးခွေးရတရေတရားများနဲ့တရေတွေကြပြီးချိန်ချောက်တာပေါ့လူတွေအကုန်လုံးကြောက်လန့်ပြီးတော့လူထဲကိုဝေးပြစ်တကားတွေပိတ်ကြတယ်အဲ့ဒီလိုနဲ့တရားမင်းကပုံဆိုးရောက်ဖန်ဆင်းမာတလိနတ်သားကခွေးကြီးရောက်ဖန်ဆင်းပြီးတော့နန်းတော်ထိရောက်ပါကြတယ်ဆိုပါစို့ဘုရင်ကြီးကဟာဒီခွေးကြီးကအရန်စားနေတယ်ဆိုပြီးတော့နန်းတွေမှာချက်ထားတဲ့အသားကားတွေအကုန်လုံးချကျွေးခွေးကြီးအကုန်လုံးစားပလိုက်တာအဲ့လည်းခွေးကြီးကဟောင်းလို့ပဲလူတွေကိုကြိုက်တဲ့ပုံစံလုံးလုံးပဲအဲ့ခါကျတော့ကျွေးစရာလည်းမရှိတော့ဘုရင်ကြီးကပြေးတယ်ပုံဆိုးကြီးတဲ့ဟောဒီခွေးကြီးကဟောင်းနာကြီးလားအပြင်တော့တော့ဟောင်းနေရတာလေ။ဘာလို့မှတွေးစီရလဲဘာမှမကျေတော့ဘူး။ကုန်ပြီ
တော့ဒီခွေးကြီးကိုကျွေးစရာဘာမှမကျန်တော့ဘာဖြစ်လို့ဟောင်းနေရတာတော့ဒီခွေးကပါမအစာကျူးလို့မရဘူးဘလို့အစာကျူးရမှာလဲဘယ်ကြီးရမလဲကိုချင်းတီလာပြက်နေတဲ့ပုံကိုယ်ကြီးကိုစားပါဟုတ်ဒီခွေးကြီးကပါမအစာကိုစားတာပါကိုချင်းတီလာပြက်နေတဲ့ပုံကိုယ်ကြီးကိုစားဖို့လာတာဆိုတော့အဲ့ခါကျမှဘယ်ကြီးကသဘောပေါက်ပါဟောဒါခွေးအစ်မမဟုတ်ဘူးအဲ့လည်းပဲအရုပ်ဆုံးမဖို့လာတာပဲဆိုတော့ဘယ်ကြီးကသဘောပေါက်တော့အဲ့ခါကျမှတရားမရဘူးကိုရောင်ရဖြောက်ဖြောက်သူ့ရဲ့တရားမပုံတိုင်းနဲ့ပြန်ပြီးတော့ရှင်းပြဟုတ်တယ်ငါကပုံဆုံးမဟုတ်ဘူး तू ကလည်းခွေးမဟုတ်ဘူးလက်ပဲငါကတရားမရဘူးဟောဒီတိုင်းပြည်မှာဘယင်ကအစဖုန်းကြီးတွေအကုန်ဖုန်းကြီးလည်းပါဖုန်းကြီးအစအဲ့ဒီမိသားတွေအကုန်ကိုကြီးဒီလာနေပြက်နေကြတာလေဘုန်းကြီးတွေကလည်းဘုန်းကြီးလိုမနေဘူးလူတွေကလည်းနော်ကိုကြီးဒီလာနေမလုပ်ဘူးဒီလာနေပြက်နေလို့ကိုငရဲကြကုန်ပြီမတော်နဲ့ပြည်မှာလက်သားနဲ့ပြည်တွေနေလာပြီဒါကြောင့်လူတွေကိုဌာနဒီလာအလုပ်တွေကိုလုပ်ချင်တယ်လုပ်စေချင်တယ်ဌာနဒီလာဘာဝနာအလုပ်တွေလုပ်စေချင်တယ်ဒါကြောင့်ခါလာခဲ့တာပါဆိုပြီးတော့ရှင်းပြတာအဲ့ဒီခါကျမှအားလုံးကတတိသမီးကလေးရပြီးတော့ဟုတ်သားပဲငါတို့တွေကိုကြီးတီလာတွေပြက်နေလိုက်ကြတာသဘောပေါက်သွားကြအဲ့ဒီမှာကိုရဲ့အမားတွေကိုကိုတိပြီးတော့ပြင်လိုက်ကြတာပေါ့ဘုန်းကြီးတွေလည်းတိရသမားတွေပညာတွေကိုပြန်ပြီးတော့ကျင့်သုံးမိုင်းမဆက်တဲ့ဝိညာဉ်တော်နဲ့မကြီးတဲ့လုပ်တွေကိုမလုပ်တော့ဒကာကမတွေလည်းပဲဒကာတွေဘုမမယိုးမသေးတွေမလုပ်တော့ဘူးတော့ဒီငါးပါးဒီလာတွေကိုလည်းထင်ကြတယ်။အဲ့ဒီလိုနဲ့ကတ္တဗ္ဗမြတ်စွာဘုရားရှင်ရဲ့တာဂနာတော်ဟာနှစ်ပေါင်းတစ်ထောင်လောက်ထပ်ပြီးတော့ရှည်သေးတယ်။တရားနဲ့လာပြီးတော့ချိန်ချောက်ခဲ့တဲ့အတွက်ကြောင့်တတိတံဘေကတွေရကြပြီးတော့ပြန်ပြီးတော့စောင့်ထိုင်လိုက်ကြတာကတ္တဗ္ဗမြတ်စွာဘုရားတာဂနာနောက်ထပ်တစ်ထောင်ရှည်သွားတယ်လို့ဆိုတယ်။အေးဒါကိုကြည့်တော့အပြည့်ဥစ္စာလို့သာဓနာတော်ကိုပြုပြည်လို့ရတယ်ဆိုတာကိုပြောတာနော်သာဓနာတော်ကိုဒီတိုင်းပဲပြစ်ထားမယ်ဆိုရင်တော့တပြေးတပြေးနဲ့လုံပါပါပြီးသာဓနာတော်ကြီးကပြည့်စည်သွားမှာလေ။ညဗုဒ္ဓရဲ့ဝိသီတော်နဲ့မဏိတာတွေကိုအားလုံးပြုပြည်ကြရမှာဖြစ်တယ်။ဒီကရမတွေလည်းဝိုင်းပြရမယ်။ဝိုင်းပြပေးရမယ်။ဓမ္မဥစ္စာတို့သာဓနာတော်ကပြန်ကောင်းလာမှာဖြစ်တယ်။ဥပဇင်းတို့တောင်မြတ်မဟာကတော်ရှင်တို့ကြီးရဲ့အနာဂတ်တော်ကြီးကျမ်းမှာရှင်တို့ကြီးမှတ်ထားတယ်ရဟန္တာတော်များကသာမွေးပွဲအောင်လို့ဒီမကပဲနဲ့ဗုဒ္ဓရဲ့ဝိသီးတွေကိုတကယ်ကျွမ်းကျင်အောင်ဉာဏ်ဉာဏ်ဆက်ဆက်နဲ့နားလည်အောင်တပည့်တွေကိုဝိသီးကျမ်းတွေကိုပူဇော်သင့်တယ်နံပါတ်1သာသနာပြန်ကောင်းခြင်းလေဆိုရင်နော်သာသနာပြန်ကောင်းခြင်းလေဆိုရင်ဆရာဘုန်းကြီးတွေကလည်းတပည့်တွေကိုဝိသီးတွေကိုတည်တည်ချာချာရှင်းရှင်းလင်းလင်းနဲ့မြင်မြင်နားလည်အောင်သင်ကြားသင့်တယ်တခါတခါမှတွေကလည်းပဲဝိနည်းအလေးပြုတဲ့သံဃာတော်တွေကိုကိုးကွယ်ရမယ်။တော့ရဟန်းတော်တွေကလည်းဝိနည်းလေးစားမယ်တခါတခါမှတွေကလည်းဝိနည်းအလေးထားတဲ့သံဃာတွေကိုကိုးကွယ်မယ်။အခုဝိနည်းတော်နဲ့မညီတဲ့ပုဂ္ဂိုလ်တွေရှိရင်တဲ့ဆရာတော်ကြီးကသစ္စာရအစိုးရကလည်းပဲအရေးယူခြင်းအဖေးအဖွဲတွေကအရေးယူပြီးတော့သာသနာတော်ကိုကာကွယ်စနောက်တဲ့တယ်လို့ဦးဇင်းတို့တောင်မြို့မှာကတော့ဆရာတော်ကြီးကနာဂတ်သာသနာရေးကျမ်းမှာမာတော်ခဲ့တယ်ပေါ့။တော့ဝိသီတော်နဲ့ပညီတဲ့ဘုန်းကြီးတွေကိုသက်ဆိုင်ရာအစိုးရကလည်းတာဝန်ယူတင်တယ်၊ရေးယူတင်တယ်။အဖွဲ့အစည်းတွေလူအဖွဲ့အစည်းတွေကလည်းပဲတော့အရေးယူတင်တယ်။ဒါမှတိလပြတ်တဲ့ပုဂ္ဂိုလ်တွေအကျင့်ပြတ်တဲ့ပုဂ္ဂိုလ်တွေပြတ်ကွယ်သွားမှာပေါ့။ဒီလိုပဲလက်ပိုက်ကြည့်နေကြမယ်။ကာဘာတွေပြီးနေကြမယ်။ဝိသီတော်နဲ့ပညီတဲ့ဘုန်းကြီးတွေကိုကာဘာပြီးနေကြမယ်ဆိုရင်ပို့ပြီးတော့ဆိုးလာမှာပဲလေရော့တာဘုံမရှိဘူးရော့တာဘုံမရှိဘူးပြင်ဖို့မရှိဘူးပြင်ဖို့နော်ပို့ပြီးတော့ပဲဆိုးလာဖို့ပဲရှိတယ်ညဝိနည်းတော်နဲ့ပကြည်ဓာတ်တွေကိုကာဘာမပေးကြပဲအရေးယူခြင်းလုပ်သင့်တယ်လို့ဆေတော်ကြီးကအကြံပြုထားပါတယ်နော်အနာဂတ်သနာကြီးအကြံတော်မှာပါတယ်ဒါမှဥစ္စာတော်သာသနာတော်ကြီးကတတ်တဲ့ချစ်ချင်းပဲအရှိခိုင်တဲ့ဒီတတ်မှာပေါ့ညကတ္တမဘုရားပြောတဲ့တော့ကအဲ့လိုမျိုးရဟန်းစိုးတွေအလွန်ပြားတဲ့အခါမှာ
ရဟန်းကောင်းတွေကမနေချင်တော့ရဟန်းဆိုးတွေကြားထဲမှာရဟန်းကောင်းတွေကမနေချင်ဘူးအားလုံးကြားမှုကြလိမ့်မယ်လေအမှရဟန်းခွန်းတစ်ပါးတောင်ပေါ်တက်ပြီးတော့တရားဓမ္မတွေအားထုတ်ကြတာလေတော်ပေါ်တက်ပြီးတရားထုတ်ကြတာဒီလိုရဟန်းတွေရမှာငါတို့မနေတော့ဘူးသာသနာတော်ကြီးကအလွန်စိတ်ပြည့်စုံကောင်းလိုက်တာအဓမ္မတွေများကုန်ပြီမင်းတို့နဲ့မကြည့်တဲ့ပုဂ္ဂိုလ်တွေများကုန်ပြီဒုသီလာတွေများကုန်ပြီဆိုပြီးတော့အဓမ္မတွေကအလွန်များတော့ဘလို့မှပြင်လို့မရတဲ့အနေထားပါရဟန်းတော်တွေကတောင်ပေါ်တက်ပြီးတော့ဘယ်သူနဲ့မှမပတ်သက်ပါနဲ့တောင်ပေါ်မှာတရားဓမ္မတွေအားထုတ်ကြတာလေနောက်ကတော့ဘယ်ဆိုပြရတာလဲနောက်ပိုင်းမှာပေါ့အေးအဲ့တော့ယနေ့မြန်မာနိုင်ငံမှာရဟန်းကောင်းတွေကြံပါသေးတယ်အဲ့ဒီလောက်အချိန်ကြီးမစိုးသေးပါဘူးနော်ပြုပြင်မယ်ဆိုရင်အချိန်မီသေးတယ်တရားမဲတော်မှာဆင်းပြီးတော့ဒီမှာအာဒရာလာပြုတာချိတ်ချောက်လိုက်တာနှစ်တထောင်ခြေသွားတယ်လို့ဆိုတယ်ဘူးဒါကြောင့်ဥဒ္ဓရောပြုပြင်ရသေးတယ်ဆိုတာပေါ့ဒီမဟာကန္နဇတ်တော်မှာမြတ်စွာဘုရားညွှန်ပြနေတယ်နော်သာသနာတော်ပြည့်နေပြင်လို့ရတယ်ပျောက်သွားရင်တော့မှလုံးပြရတော့လားယဟန်ကောင်းတွေရှိနေသေးတဲ့ဖြင့်သာသနာကိုပြန်လဲထူထောင်လို့ရတယ်ပြန်ထောက်အောင်လုပ်လို့ရတယ်ဘယ်လိုလုပ်မလဲခုနကဆရာတော်ကြီးတိလဲပေးထားပါတယ်နော်ယဟန်တော်ဒီဘက်ကဝိနည်းတော်တွေကိုနားလဲအောင်တပည့်တွေကိုသင်ကြားပို့ချပေးပါလက်တွေ့လဲလိုက်တာခြင်းတော့ပါဒကာရမတွေဘက်ကလည်းဝိနည်းအလေးထားတဲ့သာသနာတော်များကိုကိုယ်ပဲစိတ်ကပ်ပါဝိနည်းအလေးထားတဲ့ပုံစံတွေကိုအရေးယူပါအရေးယူမှုမရှိရင်တော့အဓမ္မတွေဒုတိယတွေကမြန်မာနိုင်ငံမှာကြီးစိုးနေဥပါပဲအကောင့်တွေဥပါပဲ။နောက်တကြောင်စလို့ဗုဒ္ဓဘာသာသာသနာတော်ကြီးကိုအရှင်ခိုင်ခိုင်တည်တတ်ဖို့ဟာကံတရားနဲ့မဆိုင်ဘူးတော့လက်ရှိသာသနာဝန်ဆောင်ဖြစ်တဲ့ရဟန်းတော်များဆရာလေးများဗုဒ္ဓဘာသာနဲ့တရားဓမ္မများနဲ့သက်ဆိုင်တယ်ဆိုတာကိုနားလည်သိရှင်ပါပဲ။အကြောင်းဒီနေ့လူချင်းများနဲ့ဒီမှာဓမ္မသိရှင်များအားလုံးသာသနာရေးဟာတို့အရေးပဲ။သာသနာတည်တတ်အောင်တော်ရပါဘုဒ္ဓဝန်ဆိုတာကိုသဘောပေါက်နားလည်ပြီးတော့ဘုဒ္ဓသစ္စာအလိုတော်ကြဘုဒ္ဓသစ္စာသာသနာတော်ကိုကိုးကွယ်စိတ်ကနိုင်တဲ့မျိုးကောင်းတာမျိုးဝါသမီးများဖြစ်အောင်ကိုစီကိုစီကြိုးစားနိုင်ကြပါစေကုန်သတည်း